သွားတဲ့အခါကျတော့ကျိုးဝဲတခြင်းကတူပြီးသားပြီးပြီးရင်ပပျိုးဆက်ထားပါတယ်ပပျိုးကတော့အများအဖြစ်အချက်တခြင်းတွေရေးလေရေးထားရှိပါတယ်သို့တော်လည်းပဲအာမြူးမြူးကြွကြွလေးဖြစ်အောင်ဆိုတော့ကိုစင်သားမှစဉ်းစားထားပြီးတော့မိုးဝဲပပျိုးလေးရတပိုက်တပိုက်ဆိုအားပြောရရှင်အဲ့တော့အဲ့တော့အတူတူကြာမင်းကြီးနဲ့ဂျာမင်းကြီးနဲ့အတူတူနဲ့ငောင်ကြီးချတဲ့တချင်းလေးတစ်ပိုက်ချောဆိုပြမယ်။တရားပန်းခွေတွေဆိုရဲ။အဲ့ဒီငောင်ကြီးငောင်ကြီးဆိုတာကျမတို့ခင်ကဟိုဘယ်လိုခေါ်မလဲ။ထူးခြားခြင်းခံကြရင်ငောင်ကြီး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 ကြားဝရပါ။အဲ့ဒါကိုငောင်ကြီးချတဲ့အခါရှင်ဒါပေမဲ့အကွာယူချင်ပြီးတော့မပြောင်းလို့လဲဆိုတော့အဲ့ချင်းလေးကိုပြခနေရှင်